ူစိတ်ဆုံးကဘလောက်ထိစဘူးလဲဆိုအဲ့လိုမျိုးတခါကျရင်ကျွန်တော်စဆိုသူကအချက်တက်တာကိုချက်တော့ကျွန်တော်လည်းတအားစဆိုဘလောက်ချက်လို့စတာပေါ့နော်အဲ့လိုအရင်စတော့သူကဘာဖြစ်လဲဆိုအဲ့လိုမျိုးနောက်ဆုံးသူကတအားချက်တော့မလုံနေတော့မလုံငါလုံးမှတော့ငါလဲလို့သူ့ရဲ့စကားတယ်လို့တော့တခါလေးထက်စလိုက်အောင်ပဲဆိုငါမလုံနေတော့မူလားမလုံနေတော့မလုံအဲ့လိုမျိုးတအားစိတ်ဆိုမျက်နှာကြီးညီရဲ့အဲ့လိုတည်းစခဲ့ဘူးရောသူကဒီအစမကတော့ပူလို့စတယ်ပူစားချင်တော့ဟုတ်ကဲ့ပါညစ်နေဆုံးဆုံးဒီချင်းဘာကြောင့်ရွေးပြစ်လဲဆိုတော့အာရှိတဲ့ချင်းတွေတည်းမှာပေါ့နော်အာဒီချင်းလေးကအာမိုက်တယ်ပေါ့နော်ဘာလို့ကြားလဲကြားဘူးတယ်ငငယ်လေးတွေကဆိုတော့ပြီး rock လဲဖြစ်တော့အရင်ဘက်ကလည်းကျွန်တော်ဆွေးရတော့မ rock ရတယ်လဲကြားပြီပေါ့နော်မမြူးရတယ်လဲကြားပြီဆိုတော့ rock ချင်းလေးတော့ဆူလိုက်မယ်အဲပြီးတော့အာ sound မှာဆိုလဲဒီချင်းလေးကအရင်လိုက်တယ်ပေါ့နော်အာမြူးကြွတယ်အဲ့လိုစာသားလေးရလေအရင်ကောင်းတော့ဒီချင်းလေးရေးပြသွားတော့ဟုတ်ကဲ့မွေးလာဟုတ်ကျွန်တော်ရေးမွေးလာဟုတ်ဒီဘာနဲ့ပတ်သက်တဲ့အမှတ်တရတော့ပါလိမ့်ရှိအာဒီဇင်ဘာနဲ့ပတ်သက်တဲ့အမှတ်တရအကြီးစားကတော့အဲ့ဒီအပုံမှန်ဆိုရင်အာကျွန်တော်ငငယ်တော့ဆိုရင်ပေါ့နော်ကျွန်တော်အဖေအာကျွန်တော်နဲ့အတူမရှိဘူးပေါ့နော်တစ်နှစ်ပလုံးအဲ့သို့ဒီဒီဇင်ဘာမှာအများရန်ပြန်လာတယ်ပြန်လာပြီးတယ်ပေါ့နော်အာဘာလို့ဆိုတော့လေလက်မခါလေကြီးတော့အများခဏခဏပြန်မလာနိုင်ဘူးဆိုတော့ဒီချိန်မှသူပြန်လာတယ်ပြီးကျွန်တော်ကိုမွေးနေ့ပြန်လာလာလောက်ပြီးတယ်ပေါ့နော်အာခရစ်စမတ်ဆိုရင်သူဟိုကအလုပ်ကိစ္စတွေထားခဲ့တယ်ပြီးပြန်လာဆိုတော့ဒီအချိန်ရောက်တိုင်းအဲ့လိုအပန်းပြန်လာတယ်အပန်းပြန်လာတယ်ဆိုတော့စိတ်ကအရန်ဟိုပီတိဖြစ်တယ်ပေါ့နော်အာဆိုတော့ဒီဇင်ဘာရောက်တိုင်းအဲ့လိုအရန်အဲ့လိုလွမ်းစွတန်းတာတွေအရသာအမြဲတမ်းရှိတယ်ပေါ့နော်ဆိုတော့အရန်လည်းအမတ်တရားဖြစ်တယ်အရန်လည်းပျော်တယ်ပြီးတော့ကိုယ့်ရဲ့ဟိုမွေးလာလည်းဖြစ်တယ်အာဆိုတော့အရန်ဒီဇင်ဘာတော့ကျွန်တော်တို့အဲ့ဟိုအမတ်တရားအကြီးကြီးပါအာအဓိကကျွန်တော်ကိုချစ်ပေးကြတယ်ပေါ့နော်ကျွန်တော်ဘလူပဲဖြစ်နေဖြစ်နေလေးကိုချစ်ပေးကြတယ်သဘောချပေးတယ်ပေါ့နော်အဲ့ဒီတော့ဂျီဇူလည်းအများကြီးတင်တယ်အာအရင်လည်းဟိုပျော်တယ်ပေါ့နော်ဘာလို့ဆိုအရင်တော့ဆိုရင်ကျွန်တော်ဒီလိုပဲနေထိုင်ခဲ့တာတသက်လုံးပဲပေါ့နော်အခုချိန်ကြီးကျွန်တော်ဒီလိုပဲနေထိုင်ခဲ့ရသို့သောဒီလိုနေထိုင်တဲ့ဟာကိုလက်ခံပေးနိုင်တယ်လို့ရှားတယ်ပေါ့နော်အဒီထက်နေပါလားအာသို့မဟုတ်ဟိုကြောင်ပြတ်တွေရွေပြိုးနေတယ်ဒီလိုမျိုးပေါ့နော်တို့တော့ရင်ထဲမှာတော့ seriously ရရှိရယ်ပေါ့နော်ဒါပေမဲ့သူတို့ဘောက်ပျော်စေခြင်းနဲ့စိတ်နဲ့ဒီလိုပဲနေကြတော့အရင်တော့အဲ့လိုမျိုးဟိုအတိမပြုတ်ပြေးတယ်ရှားရယ်ဆိုတို့တော့ဒီတိုင်းပဲကျွန်တော်နေတယ်ဆိုတော့ပြောင်းလဲပေါ့နော်ကျွန်တော်ဒီလိုပဲနေအခုလို့အကုန်လုံးလည်းချစ်ပေးကြတယ်အတိမပြုတ်ပြေးကြတဲ့အတွက်အရင်လည်းပျော်တယ်အဲဆိုတော့သူများပျော်လုပ်ပေးလို့ကျွန်တော်ကလုပ်ပေးလိုက်လို့သူများပျော်သွားတဲ့အတွက်ကျွန်တော်လည်းပျော်ရယ်အဲ့အတွက်ကျွန်တော်လည်းပို့ပြီးပြောအောင်လုပ်ပေးရမှာပေါ့အဲ့တော့ကျွန်တော်လည်းပို့ပြောရတာပါဟုတ်ပါတော့ဆိုလို့ပြင်ဖြစ်တယ်တကယ်ပြောမှုလည်းလုပ်ပေးအဓိကအဲ့နာမည်ကတငယ်ချင်းတွေကပေးတာတော့မဟုတ်ဘူးနော်အဓိကပေးတာအဲ့ကျွန်တော်အဲ့ interview ကတငယ်ချင်းအဖေကပေးတာပါဘာလို့ဆိုတော့ကျွန်တော်အဖေနဲ့တို့နဲ့ကကျွန်တော်အတူတူအလုပ်လုပ်ကြရအောင်ဆိုတော့လေအတင်းအောက်စီရဆိုတော့အဲ့တော့ငငယ်လေးတွေမြင်တာပေါ့နော်ကျွန်တော်ငငယ်လေးတွေတားကဲတာတားကဲတာဆောင်းရင်လည်းကျွန်တော်တယောက်တည်းပြောင်းတက်နေဆိုတော့အဲသူတို့မျက်စိတွေနောက်တော့မြောင်မြူးလဲလောက်အောင်ဖြစ်တယ်ဆိုတော့သူတို့ကနေစာမြောင်မြူးလဲမြောင်မြူးလဲဆိုလူကြီးတွေကတော့မြောင်မြူးလဲကောင်းရင်ကျွန်တော်ပေါ်လာရင်မြောင်မြူးလဲဖြစ်ကုန်တာပါကျေးဇူးပါဟုတ်ကျေးဇူးများတင်ပါတယ်